Alam mai mingla ba. Chinaw ga ya sa tin ja min da chit par de. Chinaw ko ye nan tat pwe twa tu get ready lou cha so le. Dini ga ko ji twa ne ji phit da bo.ကျွန်တော်တို့ရဲ့အဖေရင်တပတ်ကဆုံသွားတော့သူ့ရဲ့အချစ်ဆုံးသားကြီးကိုထိနှက်ဆလိုက်တာပေါ့ဒီမြို့မှာတယောက်မှမရင်ငယ်သားကိုမင်းဖြစ်စေချင်မှမဟုတ်လေမင်းသားအဲ့ဘလို့ထင်မြင်မိလဲဟဲဆက်စလိုက်တာကွာမင်းသားဒီအားလုံးကတော့မင်းဖြစ်ဖို့အိမ်မမကြတော့ပေါ့ဒါပေမဲ့ကျွန်တော်တခြားမင်းသားရင်လည်းမတူဘူးလေပြင်ဖြစ်ဖို့ကချောစရာမလိုဘူးလေ stress ကကျွန်တော်အသားကြီးတော့ကောင်းတာမဟုတ်ဘူးကိုကိုရုပ်ဆူဟာမင်းဖြစ်တဲ့ဒုက္ခကိုကျွန်တော်အတွက်ခံပြလိုက်တာဆိုတော့ကျွန်တော်သူ့အတွက်တော်တော်ဝမ်းသာပါတယ်ကျွန်တော်ဝတ်ဆုံးသွားကြည့်ကြစို့ဒီဒီဇိုင်းကနော်တော့က in-house designer ကကျွန်တော်အတွက် custom made လုပ်ထားပြတဲ့ဒီဇိုင်းပေါ့နော်ဒီပုံမှာရှိတဲ့အကြောင်းမျက်နှာတွေကအင်္ဂလန်ကခိုးထားတဲ့ပရမီယာအော်မင်းသားဒီကဘာကြီးလဲအဲ့ဒါဘာမှမဟုတ်ဘူး Hey ဒီ makeup palette ကိုသူ့ right now Hey yeah yeah my dad तू आ ना सो फेशियल रिकॉग्निशन टेक पाए ले के एसओ वो सम तजी जा मे ले ना ना चनो ए फाइनल लुक पो नो चनो ने टू गेट रेडी लुक बी ए अट्वे चीज ते मा रे एरा सो ये ना तब पो मा तजी जा या नो बो मा तका मा अलो ठी मो ब्यो हु ကနန်းတော်ကနေမနေ့ဖြန်ည၈နာရီထွက်လာလိမ့်မယ်။မလွဲစေနဲ့။ငါပလင်ပေါ်မှာသူတစ်စက်မှမကြစေနဲ့။ You face detected. Would you like to register? တော်ပြီတော်ပြီရတော့။ Say 1. Yes. Say 2. Hello, camera man. ဘယ်နည်းပါမလုပ်ညာ။ Say 3. Make a ballot side up. Okay. Say 1. Activate. ဘယ်လိုမှမဟုတ်ဘူး။